Hi ချစ်ရတဲ့ BB Family မိသားစုတွေအားလုံးပဲမင်္ဂလာနေ့လေခင်ပါခင်ဗျာကျွန်တော်ဒီနေ့လေခင်တဲ့အတူသတင်းကောင်းလေးတွေကျွန်တော်တင်ဆောင်လာခဲ့ပါတယ်နော်ကျွန်တော်ဒီနေ့လေခင်မှာတင်ဆက်ပေးချင်တဲ့သတင်းတွေကတော့50ခွင့်ရဲ့အကြီးဆုံးရဲဘော်ကြီးစေသားစစ်မြနာပြင်တိလိုက်ပါဆင်နွှဲခဲ့တဲ့ရဲဘော်ကြီးဖြစ်ပါတယ်အတင်းအဖွဲ့တွေလောက်ရတယ်ပွဲလန်းတပင်လောက်တာလေပြီးလို့ရှိရင်အတူခန္ဓာလေးဖြစ်နိုင်ရင်အသာလေးကိုကျွန်တော်တို့မရက်နားတော့မှကျွန်တော်ခက်ကျဲကျဲလေးလုပ်တင်တယ်ရှေ့ကိုတိတ်ပြီးတော့အကျံဖတ်မင်းအွန်လိုင်းကိုတိုင်းကလာရှုံမျိုးဟာ MNDA နဲ့လုံးဝမသက်ဆိုင်တဲ့နေရာဆိုပြီးပြောနေတယ်လို့သူကိုယ်တိုင်အဲ့ဒီလာရှုံနဲ့ရမခတိုင်းစစ်ဌာနချုပ်ကိုပြန်သိမ်းဖို့ဥဆောင်နေတာဖြစ်ပြီး NUG အနေနဲ့အနစ်နာခံဖို့လိုပါတယ်တရားမျှတဖို့လိုပါတယ်အာဏာမလိုခြင်းမှသာတော်လှန်ရေးအောင်မြင်ပြီးတော့အာဏာလည်းရနိုင်မှာလေအာဏာလိုခြင်းနေလို့ရှိရင်တော့တော်လှန်ရေးလည်းအောင်မြင်မှာမဟုတ်လို့အာဏာလည်းရမှာမဟုတ်ပါဘူးတပ်ပေါင်းစုဖွဲ့စည်းရေးကို NUG ကမျက်လုံးစုံပိတ်ပြီးတော့ခေါင်းခါနေပါတယ်။ဒါပေမဲ့ပြည်သူတွေနဲ့ NUG ရဲ့လက်အောက်ခံ PDF တွေကပါတပ်ပေါင်းစုရဲ့အရေးပါမှုကိုသဘောပေါက်ပြီးတော့ NUG ကိုဖိအားပေးလိုက်ရင်တော့မလွဲသာမရှောင်သာလက်ခံလာရလိမ့်မယ်လို့သုံးသက်တင်ပြပါရစေခင်ဗျာ။ဟုတ်ကဲ့ကျွန်တော်ပထမအဦးဆုံးလူဦးတိုရှင်သတင်းကားဖို့နဲ့ကျွန်တော်စလိုက်မယ်နော်။ပထမဆုံးသတင်းတော့ကတော့စစ်တပ်အတုအယောင်ရွေးကောက်ပွဲကိုမြန်မာလူထုကစန့်ကျင်နေပြီးရွေးကောက်ပွဲကြောင့်ပဋိပက္ခနဲ့တိုက်ခိုက်မှုများပုံမတိုးပွားလာပြီးဟုကုလသမဂ္ဂတွေတာမကြီးဦးကျော်မိုးထွန်းကအတန်ထွက်သတိပေးလိုက်တယ်ဆိုတဲ့သတင်းကောင်းဖြစ်ပါတယ်နော်အဲ့တော့ဒီသူတို့လှုပ်ဆောင်နေတဲ့ဒီတကောင်စီရင်တဲ့ဒီရွေးကောက်ပွဲအတွက်ပေါ့နော်ဦးကျော်မိုးထွန်းကလည်းတန်တမာရေးရမှာတော်တော်လေးဆွတ်ဆွတ်တမန်ပေါ့နော်တိုက်ဖြတ်နေတာတွေ့ရပါတယ်နော်နောက်ထပ်သတင်းတစ်ပုဒ်ကတော့တောင်ငူရှိတောင်ပိုင်းတိုင်းစစ်ဌာနချုပ်ကိုတရားခေါ်မှမှ short တုံးများဖြင့်တိုက်ခိုက်မှုစစ်တပ်ဘက်မှ5ဦးထပ်မနေမြေဩဇာဖြစ်သွားတယ်ဆိုတော့သတင်းကောင်းပဲဖြစ်ပါတယ်တိုက်ခိုက်တဲ့အဖွဲ့ကတော့ဒီမှာတောင်ငူမြို့နယ်တောင်ပိုင်းတိုင်းစစ်ဌာနချုပ်ကိုတရားခေါ်မှမှ short တုံးများဖြင့်တိုက်ခိုက်ရာစစ်တပ်ဘက်မှ5ဦးထပ်မနေတိုက်ဆုံးပြီးဒဏ်ရာရှိသူများရှိကြောင်း Brave Warrior for Myanmar BWM ကတာဝန်ရှိသူတို့ကပြောပါတယ်တဲ့မြိုင်တွင်းမပြူစခန်းကစေအုပ်စုကိုတော်လိုင်းရေးတက်တွေမိုင်းဆွဲတိုက်ခိုက်စေအုပ်စုအထိနာပြီးစစ်ကြောင်းဆက်မတွေ့ရပဲပြန်ဆုပ်ပြီးထွက်ပြေးသွားတယ်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်။ Okay နောက်ထပ်သတင်းတစ်ပုဒ်ကတော့ KNU တပ်မဟာ9နေမြေတွင်တက်ဆုပ်လာသောစစ်ကြောင်းကိုပြစ်ခတ်တိုက်ခိုက်မှုတိုင်ရင်မှုတူတက်ခွဲမှုနှုတ်ဦးပါဝင်30ဦးတိစုံပြီးလက်နက်35လက်နဲ့ခဲယမ်းများတိစေရရှိတယ်လို့ခစ်တစ်ကတိစက်ထားတာဖြစ်ပါတယ်နော်။မန္တလေးကြောက်တော်ကြီးဖျားပွဲတိုးမပေါက်အောင်စီကားနေပါတယ်တဲ့စေအုပ်စုရဲ့ပေါ်တာဆွဲဖမ်းဆီးမှုတွေကြာကဖျားပွဲစီကားနေတာဖြစ်ပါတယ်ဗောနော်အဲ့တော့အခုတလောပါဗောနော်မန္တလေးနားမှာဒီပေါ်တာဆွဲတဲ့ကိစ္စကြီးလည်းတော်တော်ကြီးကြီးမားမားဖြစ်နေတယ်ဗောနော်ဒါပေမဲ့လည်းဒီဖျားပွဲကြီးကိုတိုးမပေါက်အောင်စီကားဆိုတာကျင်းပနေနေဆိုတာတွေ့ရတယ်ဗောနော်အဲ့တော့တစ်ဖက်မှာကတော့ငရေတစ်ဖက်မှာကတော့ဒီလိုပွဲတွေလည်းတွေ့နေရပါဟုတ်ပြီကျွန်တော်နောက်တစ်ခုကြည့်ရမှာကတော့ဒီဘုတ်လင်မှာစစ်ကောင်စီရဲ့စစ်ကြောင်းကြီးကိုဗောနော်တို့ပြုတ်ပြုံးတော့ချိန်မုန်းလိုက်တဲ့ဒီ PDF ရဲဘော်တွေတော်လိုင်းတစ်ဖွဲ့တွေကိုဘယ်လိုမျိုးစုချနိုင်လဲဆိုတော့ကျွန်တော်တစ်ချက်လောက်ကြည့်ကြည့်အောင်နော်။ဟုတ်ကဲ့ကျွန်တော်နောက်ထပ်ကြည့်ရမှာတော့သတင်းကောင်းလေးပဲဖြစ်ပါရဲ့နော်။ပြီးခဲ့တဲ့ရက်ကဘုတ်တလင်ဘက်မှာပေါ့နော်။စစ်ကောင်စီစစ်ကြောင်းတစ်ခုလုံးကိုချိန်မုန်းပစ်လိုက်တဲ့ဒီတော်လိုင်းတစ်ဖွဲ့တွေပေါ့နော်။ဒီမှာဘယ်လိုစုချနိုင်လဲဆိုတော့ချက်လောက်သွားကြည့်အောင်နော်။ကဲမာတက်တယ်မာထုတ်ကြည့်နော်။ကျောက်တိုင်းနဲ့နော်ဒီလိုကူတော်ကနေဖွက်လာတဲ့ဖြစ်စကြောင်းဂျောင်းလုံးကိုထုတ်လာတဲ့ယူအား40ခွင်ကဒေပေါ်များဖြစ်ပါတယ်ယူအား40ခွင်အဲ့တော့ယူအားမှုမှဖြစ်ကြောင်းကိုထုတ်လာတဲ့ရေပေါ်တွေကိုသူချင်းမြင့်နေခြင်းဖြစ်ပါတယ်ခင်ဗျာကဲတစ်ဖက်မှာလည်းလေးပြူနဲ့တွေ့ရနော်ဒီစားပါသာတော့ခြေတန်းစစ်မြက်နဲ့ပြင်ရရှင်အေရီယာအထိ NES network နဲ့သူဒီနေ့ဌာနရလေးချောင်းကင်းတော့ရဲဘော်ကြီးဖြစ်ပါတယ်ကဲလေးချောင်းကင်းတော့တယ်နော်ရေးပါနော်ဒီကတော့ကြိုက်နေတာပါဟာဒါကနေ့လိုက်ကြောင်းနေပါဒီမှာထောက်ပို့ပြီးတဲ့ရဲဘော်ဖြစ်ပါတယ်ထောက်ပို့ရဲဘော်ကြီးကျေးဇူးတင်ပါတယ်ခင်ဗျာပရမသုံးပွဲမှာပရမသုံးပွဲမှာတိုက်ပွဲတွေ့ကြုံသွားယူတဲ့ရဲဘော်ကြီးဖြစ်ပါတယ်ခင်ဗျာကဲပရမသုံးတိုက်ပွဲမှာအောင်ပွဲကြီးကြီးရသွားပါတော့နော်ဒါတော့တိုက်ပွဲဒီအလီလီဆင်နွှဲခဲ့တဲ့ရဲဘော်ပါပဲခင်ဗျာမျက်နှာမရောထည့်ပြောလေမတိပဲနဲ့သူရှိပြီလေသူရှိပြီလေကြောင်းမှုပါလေ
Taro, you are lazy for you. Tiro, Yevo, you see that similar Nabi, like Bas, and look at it, Yevo, you get your body. Tiro, the Maracana. Okay, Taro, no, do you put in a sit down to cool on Ochimo like that? The point of a party, you are lazy for Yevo, you sujan and Pipino, Asia, come on, eh? Yamel is our, no? Now, Tabo, no, D. Sikonsi, Lashun, Yamaka, Pian, they made your heart at the daily test at Kitaka, Pidu, Lucian, Chalajiano. Yamakago, Pian, they move at a champa Sikonsi, see ye pian saying kindly be. Yamjami tosses Satin Moshini, Biane, Epian, Lashuha, Amandi, and Loa, Matta sign, and name ye Pite, Lu, Piobidogu. Pian, you yamme, so be. May I go down yon jack, Tabian, Nedu, Nibido, sit at the Jimiga, Shango Kitiko, your body. The case went through and through the Tailo, Mio, no. Who Teoga MMD Lashon and also Melupura Drubaga Sagma Lidan Trollapiba? Setimala, Tianiga Sabi. A chapel male like Usam Ne Jen, I mean, Sis in Ye a ya. Throw Lelo Layan and then you drink Pianle, then you boo a tema. Lashon Mune Yamakago, Prama Uzo, then you yame, so be Nyon Jar Tarnis, what? Eddie Edra. See young and Nyon Jar Jet, Miao Mia Tushilabi. Let alone ten yen, my ye, Muri Bama. Second cigar sitting up here, ten, Nedalo. Lashu Mugu Piane Taka thing by the Ache, Sikune Tapuri, Bepo Naimoguba, a mere zone, a Lugu zone, Lanjangu, Sharpui, Kindan, Sobare, Lashima, a champa, Mayonang Kuranga. Lashu Muha, Amandine, Loma Mata Sine, Nia, so be Pioni the Lu. Dugurai, Eddie Lashun and Yamaka Taisi Tanajoku, Pian Timbu, Usa Nida Pippi. Eddie Dra, Say Ariguro, Akuma, Simutan, then Dance, Sinuine, Bidu Sidre, Layon Tadri Guba, A P, Tin Tabiane, Abi. Lean down and maybe Tosego Hanjan Yin Taka Yame Sobidoba. May online go down Yonja Tabian Nedu. Maybe do sit at the Jimica. Shango Kittiku, Pio Tabari. Okay, no, may online go down Yonjan is a tree. No, that being Kuma sit in a senate do you go, Dilumio, Dimio Bang Pumas, you don't know. But Jacking out, where you put on a tree on my pipa, no? It all by Pio, cool Rosimar, MD, a PR, Yamazama. Tiu ye PR ni macam apa? Caya ni video, no? Tu belum juga sampai Malaysia sura pemalai jenar tu sangat jam macam ni siapa, no? Tapi jono out apa, no? Di Thailand ni apa? Mah hiji dari jono macam datang dia, no? Sejauh mana? Thailand ni apa? Cina ni apa? Aku auto bar lazam bayi mah be. Dunia ceng hiji mu atwe. Ni macam apa? Zuba je beti ni bi. Atau tak macam mana ni? Dari pomo akat jauh ni jadi lu. Cina ni apa? Macam apa? Jengok kita ku pio mana? Sedih malah naung bayi dong ah. Tenang yang cemai mula, pertama aje hijimu pipa gede deh bi. Aku auto bal lazam mana nak tak duri aje hiji ni biar nampi terus supari. Eri lo cemai mana duri aje hiji ni dek tuan. Cemai mana ni dek mula mian zul le jebet ni bi. Atau tak mende mula ni yang daru garo pumu ke cung ni atu. Atau tak masih dek tuan pihon cepi sata webu rong jaga cira katamu. Ye pan kaya maga katamu ne ke cung ni jadi lo le cemai yau siang wenat uga piota balik ni. Okay, cemai di Thailand kan, mana sih lebih mari, terlalu itu kau orang ini pihai, no. Tapi, terus di Yibi ni makau, mana khusus ini sekarang sih Twitter lusa muka, mana lumiu ini Thailand di lebih mari, jarang mana lumiu ini pernah berkhayal lebih ni terus ya, mana. Ayo, di usaha ni, kalau di khusus ini mana, di lebih mari ya, nahlah video mana, kan kau apa mana, siapa pun di usaha itu, di tahu kalau di ini jenis sudah terus terhad khusus ini video lecana terus terjadi, no. Terus soya mana, dah itu tahu dia video tangsung ni, ayo. ท่านสุวรรณนี่แหละที่บอกมาดูกองทัพพี่เอาจีชูเลิกไปนี่ไปแต่เมื่อจันทร์เราปีตูดีตัดที่ท่ากับมากะที่ใช่มาจันทร์เราเชลันตัดเช็คมาด่านเนี่ยยามาปีเดอร์อารมณ์ดูเขาอย่างว่าไงมาแต่เจ้ามาดูที่กาลาลีมาจันทร์เราที่ตอนไหนประกาศเลยตอนไหนเนี่ยปัตตาลูนอนที่เต็มพวยเลยเล่าอย่างเลยพวยแล้วเป็นเล่าได้ปีนี้ลูกคันนาลีเช่นไหนอัตตาลีบุจันทร์เราไม่ใช่น่ารักมาจันทร์เราขัดเจเจเลยเล่าดีเนี่ยเชื่อว่าเต็มปีเดอร์เนาะ มาทวดเดิมเนาะบางทีเราไม่ให้โซลูชันเนี่ยคุณเองก็จะตัดสัญญาจันทร์เราเนี่ยนี่ที่มาจ้องจ้าไหมจ้องจ้าพี่โรชินโก้คุณยูเจดียูบีมาที่จะจับพี่มาเล่าด่าโก้กาวเนี่ยอารมณ์เขาเป็นเนี่ยโก้สันนาร์เนี่ยโก้เล่าจ้าไหมบ้ามาคุณยูเจดีมาตามมูโซยเจตนาดีจันทร์เราโชว์หลังไหนปูจีนวันที่ก้าวเจนาร์เนาะที่ก้าวแล้วมาคุณบ้าพ่อเว็บพ่อเว็บเฮ้ยพ่อกาวเว็บพี่พี่พ่อที่คุณจันทร์เราพ่อเว็บจันทร์เราพ่อกาวที่คุณมาเ
တစ်ဖွဲ့လည်းခံရမှာမဟုတ်ဘူးเนาะမြန်မာပြည်သားအကုန်လုံးတိတ်ခံရမှာဒါကိုတတိထားဖို့ရည်ကြီးတယ်
ဘယ်ဘက်ကိုပဲထောက်ခံထောက်ခံစစ်တပ်ဘက်ကိုပဲထောက်ခံတာဖြစ်စေတော်လှန်ရေးဘက်အစံကိုပဲထောက်ခံတာဖြစ်စေဒီကာလမှာတပွဲပွဲကိုညှိတာနဲ့တနိုင်ဒီထမ်းရောက်နေတဲ့မြန်မာပြည်သားအလုံးဒုက္ခရောက်မှာဟုတ်တယ်ဒါကိုအထူးကြက်မှတ်ဖို့လိုအပ်တယ်ဒါကြောင့်မလို့ဒီကာလမှာသူတို့နဲ့အတိုက်ခံဖြစ်မဲ့အရာတွေသူတို့ဥပဒေကနေဘောင်ကျော်ပြီးလုပ်မဲ့အရာတွေကိုကျွန်တော်တို့တတ်နိုင်တော့ခင်ရမှာကျွန်တော်တို့နိုင်ငံမှာလက်ရှိနော်စစ်ဘေးဒုက္ခတွေခံနေရတယ်အလုံးတည်ပဲရေဘေးဒုက္ခကထက်ခံတယ်အဲ့ဒီအတွက်ပြည်တွင်းမှာကျွန်တော်တို့ဒုက္ခရောက်နေတဲ့ပြည်သူမြောက်များစွာရှိတယ်ဒီလူတွေကိုလည်းကျွန်တော်တို့ပြစ်ထားလို့မရဘူးစဉ်းစားရင်တည်နိုင်ပါလိမ့်နော်ကျွန်တော်ဒီလောက်ပဲပြောချင်တယ်အဲ့တော့ရည်ရွယ်ချက်ရှိရှိကိုကျွန်တော်တို့ထိုင်းမှာလာမှွေနေတာကိုခံရပြီအဲ့တော့ဘသူတွေမှွေတယ်ဘလို့မှွေတယ်ဆိုတော့အချိန်တိုင်းကျွန်တော်တို့အားလုံးပြည်သူကိုချပြကြမယ်လောလောဆယ်မှာအရေးကြီးလို့ဒီလောက်ပဲကျွန်တော်တို့ထပ်ပြောထားပါနော်အဲ့လို့ဆိုရင်လည်းအခုကျွန်တော်တို့တော့ရှင်းပြသလို့ဆိုရင်အားလုံးသဘောပေါက်ပြီထင်ပါတယ်နော်အဲ့တော့ဘယ်ဘက်ကပဲနေနေပါထိရင်အကုန်ထိမှာပါအဲ့တော့မစားနဲ့အမဲသဲနဲ့ပက်ကြမှာလားကျွန်တော်တို့အချိန်တန်ကြရင်အကုန်လုံးချပြအဲ့တို့လုံဆောင်နေတဲ့အရာဘာကြောက်လဲရှင်းပါလေအခုဗျာကျွန်တော်စစ်ကောင်စီအချမ်းထားလိုက်ကျွန်တော်ဟုတ်တယ်မလားအခြားထိုင်းမှာရှိတဲ့အဖွဲ့အစည်းတွေအေးဆေးနေလို့မရအောင်လို့ကျွန်တော်ဒီမှာပြဿနာဖတ်ရှာလိုက်ဟောပြဿနာရှာရင်ပြဿနာဖြစ်ပြီပြဿနာဖြစ်လာရင်ကျွန်တော်တို့ရောက်ရှာမှာလားမဟုတ်ဘူးမြန်မာတွေအကုန်ရှာမှာဟုတ်တယ်နော်အဲ့ဒီအကွက်ကိုကျွန်တော်တို့လိုက်တွင်းနေဒီတိုင်းမှာဒါကြောင့်မလို့ဒီကစစ်တပ်ရက်ခံနေတာကတော့ဒီပကံဖြစ်မဲ့အရာတွေအားလုံးထိုင်းလူမျိုးနဲ့မှမဟုတ်ဘူးကျွန်တော်တို့မြန်မာပြည်သားအချင်းချင်းနော်လူမျိုးကြီးအဓိကတော့ထိလွယ်ရှလွယ်အရာအလွယ်ဆုံးကလူမျိုးကြီးပဲဗျာကျွန်တော်နိုင်ငံမှာလူမျိုးကြီးရန်တိုက်ခက်ပေါင်းညားနေပြီနော်ဒါကိုကျွန်တော်တို့တွေအမှတ်တင်းစီရှိကြဖို့လိုအပ်တယ်မင်းကဘာလူမျိုးငါဘာလူမျိုးခွဲခြားပြီးတော့အချင်းချင်းရန်တိုက်ထားလို့ကျွန်တော်တို့ဘဏ္ဍာခထိပ်ဝဲရည်အခုတခါထပ်ပြီးတော့ကျွန်တော်တို့အဲ့ဒီအပုံစံတိုင်းထိုက်ရန်တိုက်အောင်မဆိုရင်ခံရမီဆိုရင်တော့သူတို့တော်လို့မဟုတ်ဘူးကျွန်တော်တို့ညံ့လို့ပြောရလိမ့်ကျိန်းနေဒါကြောင့်မလို့လူမျိုးရေးလက်ရှိကျွန်တော်တို့နိုင်ငံမှာခံစားနေရတာလေလူမျိုးရေးတော့ဖြစ်နေတဲ့ပြဿနာမဟုတ်ဘူးစစ်တပ်ကိုခေါင်းဆောင်လှုပ်ထားတဲ့စစ်ခေါင်းဆောင်တစုကသူတို့လိုရာကိုတိုးကင်သူတို့လိုရာကိုအာဏာစုပြီးတော့နိုင်ငံကိုလိုတယ်လို့ခလောက်ဆန်းနေတဲ့အကျိုးဆက်ဘယ်လူမျိုးအမှစော်ကားပြီးတော့လူမျိုးတစုပေါ်တစုကစော်ကားပြဿနာတက်လို့ဖြစ်နေတဲ့ပွဲမဟုတ်ဘူးဒါလေးကိုကျွန်တော်တို့ခေါင်းထဲမှာအမြင်ချေချေလေးထားပြီးကြည့်ကြဖို့လိုတယ်အဲ့လိုမထားဘဲနဲ့ကျွန်တော်တို့လူမျိုးခွဲခြားစိတ်တွေဘာသာခွဲခြားစိတ်တွေကြီးထွားကြမယ်ဆိုလို့ရှိရင်တော့ကျင်းနေတယ်ကျွန်တော်တို့ကအဲ့ဒီစစ်ကောင်းဆောင်တွေလက်ရှိတော့စစ်ကောင်းစီပေါ့ဗျာစစ်ကောင်းဆောင်တွေလိုချင်တဲ့ကြော့ဝင်းတဲ့ကိုကျွန်တော်တို့ကိုယ်တိုင်စဉ်းသက်လိုက်တာဖြစ်သွားလိုက်ကဲဒါတော့သိကြရနော်ခွလူမျိုးရေးတွေမကောက်ဘာသာရေးတွေလည်းမီးမွေးနေတဲ့အခြေအနေတွေအားလုံးလည်းသိပြီးသားဖြစ်ပါရဲ့နော်အဲ့တော့ဒါလေးတွေကသတိထားဖို့ဖြစ်ပါတယ်အဲ့တော့နေဘက်ပဲဖြစ်ဖြစ်အစိမ်းပဲဖြစ်ဖြစ်စစ်ကောင်စီဘက်ကလူပဲဖြစ်ဖြစ်ပေါ့နော်ထိုင်းနိုင်ငံမှာနေတဲ့လူတွေကဒီကိစ္စဖြစ်လာပြီဆိုရင်တော့မြန်မာနာမည်နဲ့ပေါ့မြန်မာခေါင်းစဉ်တက်ပြီးတော့ဖြစ်မှာဖြစ်တဲ့အတွက်ပေါ့နော်အားလုံးကဒီရဲ့အကျိုးဆက်ကိုခံစားရမှာဖြစ်ပါရဲ့နော်အဲ့တော့ဒီအခုထိုင်းနိုင်ငံမှာဖြစ်နေတဲ့ဒီကိစ္စလူမျိုးရေးကိစ္စတွေမှာပေါ့နော်အားလုံးကပညာသားပပနဲ့ဖြေရှင်းတတ်ဖို့လိုပါရဲ့နော်โอเคကျွန်တော်နောက်ဆုံးပါတော့ဒီ TM Media ဦးသိမ့်မြတ်ပေါ့เนาะသူ့ရဲ့သုံးသက်ချက်လေးပေါ့เนาะဒီကိုကန့်နဲ့ပတ်သက်ပြီးသုံးသက်ချက်လေးကျွန်တော်နားထောင်ကြည့်အောင်เนาะအဲ့ဒီအစီအစဉ်မှာဝါဘက်က UWSA ဒုတိယဥက္ကဋ္ဌဦးချောက်ကိုအမ်ဒုတိယထွေထွေတွင်မူဥပောက်အိုက်ခန်းဘိုးကောမရီယုံဒုတိယဌာနကြီးမှုမောစစ်ယုံတို့တက်ရောက်ခဲ့ကြတယ်လို့ဆိုပါတယ်တရင်မှာပါတဲ့ကိုကန့်နဲ့ပတ်သက်တဲ့သဘောထားလေးရဆိုတာကနံပါတ်1လာရှုပ်ပြုတ်ကိုကိုကန့်ကတင်ထားတာကိုတရုတ်ကမကြိုက်ဘူးသိမှတ်မပြုဘူးနံပါတ်2ကိုကန့်ဟာအမေရိကန်အစိုးရကထောက်ပံ့ထားတဲ့ NUG အစိုးရနဲ့ပူးပေါင်းပြီးတော့စစ်ကောင်စီပြုတ်ကျရေးလုပ်နေတယ်အဲ့ဒါကိုတရုတ်ကမကြိုက်ဘူးနံပါတ်3အချက်တရုတ်အစိုးရနဲ့ပူးပေါင်းဆောင်ရွက်နေတဲ့အောင်ရောင်တရုတ်လူမျိုးတွေရဲ့ထောက်ခံမှုကိုလိန်ညာရယူပြီးတော့ PDF တင်တဲ့ပေါင်းနယ်မန္တလေးကိုတိုက်ဖို့ကြံစီနေတယ်အဲ့ဒါကိုတရုတ်ကမကြိုက်ဘူးနံပါတ်4အချက်ကြားဖြတ်အကြောင်းပြပြီးတော့တစ်တုံညာနှစ်ခွန်းစစ်စင်ရေးဖော်ဆောင်တဲ့ကိုကန့်ဒေသတစ်ခုလုံးအပြင်လာရှိုးကိုပါကျူးကျော်သိမ့်ပိုက်တယ်တရုတ်ကအဲ့ဒါတွေကိုမကြိုက်ဘူးဆိုတဲ့အချက်တွေဖြစ်ပါတယ်ဝါကောင်းဆောင်တွေလိုက်နာရမယ်အချက်၄ချက်ကိုဆက်မပြောခင်အခုကိုကန့်နဲ့ပတ်သက်တဲ့သဘောထား၄ချက်ကိုအရင်ဆက်စစ်ဝေဖန်ကြည့်ကြအောင်ပါခြုံပြီးတော့ပြောရမယ်ဆိုလို့ရှိရင်တော့တရုတ်ကသူများနိုင်ငံအတွင်းမှာဝင်ရောက်မဆွတ်ဖက်ပါဘူးလို့ပြောထားတဲ့အတွက်အခုကိုကန့်နဲ့ပတ်သက်တဲ့အချက်ဟာသူတို့နဲ့ဘာမှမဆိုင်ပါဘူးဗမာပြည်ရင်းနဲ့ပတ်သက်ရင်တရုတ်အမေရိကန်ထိုင်းအိန္ဒိယနိုင်ငံတွေဟာသူနည်းသူဟန်နဲ့အတိုင်းအတာတစ်ခုထိကိုစီကိုစီဆွတ်ဖက်နေကြပါတယ်အထူးသဖြင့်ကတော့တရုတ်နဲ့အမေရိကန်ကဆွတ်ဖက်ကြပါတယ်တရုတ်ကမဆွတ်ဖက်ပါဘူးဆိုတာကလည်းလူကြောက်အောင်ပြောနေတဲ့စကားလိုပဲမြန်မာပြည်သူအများကသဘောထားပြီးဖြစ်တဲ့အတွက်
အဲ့ဒါကိုအကျဲချက်ပြီးတော့မသုံးသတ်တော့ပါဘူးဒီလေးချက်ကိုအကျဉ်းချုပ်ပြီးတော့ပြောရမယ်ဆိုရင်တော့အဓိကအချက်က NUG ဟာအမေရိကန်ရဲ့လူဖြစ်တယ်အဲ့ဒါကြောင့် NUG နဲ့မပေါင်းနဲ့ဆိုတဲ့အချက်ပါပဲနောက်ထပ်ကျန်တဲ့အချက်နှစ်ချက်ကတော့စစ်ကောင်စီပြုတ်ကြရေးအထိမလုံနဲ့ကိုကန်နေမြေကနေကြော်ပြီးတော့လာရှိုးတိန်နာမန္တလေးတိန်မှုကျန်တာတွေကိုမလုံနဲ့အဲ့ဒါကိုမကြိုက်ဘူးဆိုတဲ့အချက်ပါအဲ့ဒါအပြင်မှာနောက်ထပ်ပြောတဲ့တစ်ချက်ကတော့တစ်တုံညာနှစ်ခုစစ်စင်ရေးကိုတရုတ်ကပါဝင်ပတ်သက်ပြီးတော့လုတ်ခိုင်းတာမဟုတ်ဘူးတရုတ်လူမျိုးတွေရဲ့ထောက်ခံမှုကိုကိုကန်ကနေပြီးတော့ကြားဖြန့်အကြောင်းပြရယူပြီးတော့ကြတော့ဝင်ပြီးတော့တိုက်သွားတာလို့ပြောချင်တဲ့သဘောပါဒါပါပဲမူရင်းစာရွက်စာတမ်းကိုအခုမကြည့်ရသေးတဲ့အတွက်သူ့ရဲ့လေယူလေသိန်းတို့တုံးတုံးတဲ့စကလုံးတို့ကိုတော့တုံးသက်ဖို့ခက်ပါသေးတယ်ဒီသဘောထားလေးရဟာအမှန်လို့ယုံကြည်ရလောက်တဲ့အချက်တွေဖြစ်ပါတယ်အဲ့ဒီလေးရအမှန်ဆိုရင်အဲ့ဒီအပေါ်ကနေကောက်ချက်ချနိုင်တာကတရုတ်ဟာအမေရိကန်ကိုတိတ်ကြောက်နေတယ်အမေရိကန်ရဲ့လူတို့သူတို့ယူဆထားတဲ့ NUG အာဏာရသွားမှာကိုလည်းကြောက်တယ်တော်လိုင်းကြီးအောင်မြင်သွားလို့ရှိရင် NUG အာဏာရသွားနိုင်တယ်လို့လည်းတရုတ်ကယူဆထားတယ်အဲ့ဒါကြောင့် NUG အာဏာရမယ်အစားတော့စစ်ကောင်စီဆက်ပြီးတော့အာဏာရနေတာကသူတို့အတွက်ပိုပြီးတော့ကောင်းသေးတယ်လို့ယူဆတယ်ဆိုတာကိုတွေ့ရပါတယ်တရုတ်ကအဲ့ဒါလိုမြင်နေတယ်ဆိုလို့ရှိရင် NUG ရဲ့နိုင်ငံခြားရေးမူဝါဒကိုပေါ်ပြဆောင်ရွက်နေတာတွေဟာတိတ်မအောင်မြင်ဘူးလို့ဆိုရပါလိမ့်မယ်NUG အနေနဲ့အမေရိကန်နဲ့ပူးပေါင်းဆောင်ရွက်တာမျိုးရှိခဲ့ရင်တရုတ်ရဲ့ယုံကြည်မှုမပြတ်အောင်ထိန်းထားနိုင်မှတရုတ်နဲ့ပူးပေါင်းဆောင်ရွက်နေရင်လည်းအမေရိကန်ရဲ့ယုံကြည်ချက်မပြတ်အောင်ထိန်းထားနိုင်မှသာအောင်မြင်တဲ့နိုင်ငံခြားရေးမူဝါဒကိုအကောင့်ထည့်ဖော်နိုင်တယ်လို့ဆိုနိုင်ပါလိမ့်မယ်တရုတ်အနေနဲ့ကလည်းအမေရိကန်ကိုကြောက်လို့ NUG ကိုဆန့်ကျင်ပြီးတော့စစ်ကောင်စီနဲ့ပေါက်မယ်တော်လိုင်းရေးအဖွဲ့တွေကိုအကြက်ကိုင်းမယ်ဗမာပြည်သူတွေရဲ့သဘောထားကိုဘီယူမဆိုင်ဘူးဆိုလို့ရှိရင်တရုတ်ရဲ့နိုင်ငံခြားရေးမူဝါဒကလည်းလမ်းမပေါ်ရောက်နေပြီလို့ဆိုရပါလိမ့်မယ်အဲ့ဒီလမ်းကြောင်းအတိုင်းဆက်သွားရင်တရုတ်ပြည်သူတွေအတွက်လည်းမကောင်းမြန်မာပြည်သူတွေအတွက်လည်းမကောင်းတဲ့အခြေအနေစီကိုဥတီသွားပါလိမ့်မယ်ဖြတ်မသွားနိုင်အောင်စစ်စစ်တားမြစ်ပေးရမယ်နံပါတ်၄အချက် PDF KNI နဲ့တောင်ပိုင်းလက်နက်ကင်အဖွဲ့တွေကိုလက်နက်မရောင်းချရဘူးဆိုတဲ့အချက်တွေပါဝင်ပါတယ်တစ်ကနေ၃အထိအချက်တွေကတော့ကိုကန့်ကိုတရုတ်ကပိတ်ထားတာတွေဝါနေတဲ့ကနေဖြတ်သွားလို့မရအောင်ဝါကပါကူညီပြီးတော့ပိတ်ပင်ပေးရမယ်ဆိုတဲ့အချက်ပါမြန်မာနိုင်ငံရတဲ့အစည်းအဝေးမှတ်တမ်းဆိုတဲ့အထက်ကစိတ်ဝင်စားစရာပြောစကားတစ်ခုကိုတော့ထောက်ပြခြင်းပါတယ်အဲ့ဒါကတော့တိတ်ရှိခြင်းပြောတယ်ဆိုတဲ့စကားပါတရုတ်ကလာရှိုးကိုသိမ်းပိုက်လိုက်တာဟာအမေရိကန်ရဲ့အနောက်အုပ်စုကမြမအရေးကိုဝင်ရောက်ဆွတ်ဖက်ဖို့ရာအတွက်အခွင့်အလမ်းဖွင့်ပေးလိုက်တယ်လို့ဖြစ်တယ်ဆိုတဲ့စကားပါတည်တည်ချာချာစဉ်းစားကြည့်ပါအဲ့ဒီစကားအမှန်ပဲဆိုရင်စိတ်ဝင်စားစရာကောင်းပါတယ်သူဆိုလိုတာကတရုတ်ရဲ့လူကိုကန်ကလာရှိုးကိုသိမ်းတယ်ဆိုလို့ရှိရင်အမေရိကန်ရဲ့လူတွေကလည်းတခြားမျိုးတွေကိုသိမ်းနိုင်အောင်အမေရိကန်ကကူညီလိုက်မယ်အဲ့ဒါဟာအမေရိကန်အတွက်စင်ကြေကောင်းအကွက်ကောင်းရအောင်လမ်းဖွင့်ပေးလိုက်တယ်လို့ဖြစ်သွားတယ်အဲ့ဒါကြောင့်အဲ့ဒါလိုလာရှိုးသိမ်းတာတွေဘာတွေကိုမလုပ်ပါနဲ့လို့တရုတ်ကတားတဲ့သဘောမျိုးဖြစ်နေပါတယ်အမေရိကန်က NUG တွေ KNU တွေကိုလက်နက်အကူအညီပေးပြီးတော့ဝင်ဆွတ်ဖက်လိုက်မယ်မင်းတို့ကတိမ့်လို့သူတို့ကလည်းသူတို့လူတွေကိုတိမ့်ခန့်ရပါတယ်ဆိုပြီးတော့စင်ကြေပေးလိုက်မယ်အဲ့ဒါကြောင့်ကိုကန်ကဆက်မတိုက်ပါနဲ့လို့ပြောတဲ့သဘောမျိုးဖြစ်နေပါတယ်အဲ့ဒီပြောဆိုချက်ကိုကြည့်ရင်အမေရိကန်နဲ့တရုတ်ဘာတွေများသဘောတူထားတာရှိတယ်လဲဆိုတာစဉ်းစားစရာပါတရုတ်ဝင်သဘောတူထားတာမျိုးမဟုတ်ရင်တောင်မှဘလို့နားလည်မှုမျိုးယူထားတယ်လဲဆိုတာစဉ်းစားစရာပါတရုတ်ကဘာမှမကူညီပါဘူးအမေရိကန်ကအကူအညီပေးရင်လည်းတရုတ်ကလက်မခံပါဘူးမင်းတို့ဒေါ်လာရေးသမားတွေမင်းတို့ဘာသာစစ်ကောင်စီကိုအနိုင်တိုက်နိုင်လို့ရှိရင်တော့တိုက်ကြအဲ့ဒါဆိုရင်တော့ငါတို့ကမတားဘူးဝင်မဆွတ်ဖက်ဘူးဆိုတဲ့သဘောထားမျိုးလားလို့စဉ်းစားကောက်ယူကောင်းကောက်ယူနိုင်ပါလိမ့်မယ်မြန်မာတောင်ကဖော်ပြထားတဲ့အစည်းအဝေးမှတ်တမ်းဆိုတဲ့အထက်မှာတခြားအချက်လက်တချို့လည်းပါဝင်ပါသေးတယ်ဒါပေမဲ့အရေးကြီးတဲ့အချက်တွေကိုပဲမိမောင်းထိုးဖော်ပြခြင်းတဲ့အတွက်တခြားအချက်လက်အသေးတွေကိုတခုချင်းသုံးသပ်မပြတော့ပါဘူးအခုအားလုံးကိုခြုံငုံပြီးတော့ကျွန်တော်တို့အနေနဲ့သုံးသပ်နိုင်တာကတော့တရုတ်ဟာအမေရိကန်ကိုကြောက်နေတယ်ယူကရိန်းရေးမှာ NATO ဝင်ပါတယ်လို့မျိုးမြန်မာရေးမှာအမေရိကန်ဥရောပဝင်ပါလာမှာကိုကြောက်နေတယ်မြန်မာရေးမှာတရုတ်လည်းမပါဘူးအမေရိကန်လည်းမပါနဲ့ဆိုတာမျိုးပြောလို့ရအောင်သူတို့နဲ့အကြောင်းမကင်းတဲ့ကိုကန့်တို့ဝတို့ကိုနောက်ပြန်ဆုတ်ခိုင်းနေပါတယ်ဒါပေမဲ့အဲ့ဒါလို့တရုတ်ကကိုကန့်တို့ဝတို့ကိုဖိအားပေးနေတဲ့အချိန်မှာပဲအဲ့ဒီဖိအားကိုအခွင့်ကောင်းအဖြစ်နဲ့အသုံးချပြီးတော့စစ်ကောင်စီကလာရှိုးကိုပြာပုံမဖြစ်မချင်းဘုံကျဲနေပါတယ်ဒီတော့မြန်မာရေးမှာတရုတ်ရောအမေရိကန်ရောမပါဖို့တရုတ်ကလိုလားပေမဲ့ဖြစ်နိုင်ခြေပိုရှိတာကတော့မကြခင်အချိန်ကာလတွေမှာ
ရှေ့လာမဲ့ကာလတွေမှာမြမအရေးမှာတရုတ်ကအမေရိကန်ရောပို့ပြီးတော့ဝင်ပါလာတာပို့ပြီးတော့ဆွတ်ဖက်တာတော်လိုင်းရေးအဖွဲ့တွေထဲမှာလည်းတရုတ်လူအမေရိကန်လူဆိုပြီးတော့ကွဲကုံတာမျိုးတွေပို့ပြီးတော့ဖြစ်ကောင်းဖြစ်နိုင်ခြင်းရှိပါတယ်မြမအရေးဟာစီးရဲတဲ့နိုင်ငံရေးကတခါပြန်ပြီးတော့ရှေ့တန်းရောက်လာပြန်ပါပြီနိုင်ငံရေးလှုပ်ဆောင်ချက်တွေမှန်မှုနိုင်ငံရေးယက်တီချက်တွေမှန်မှုနိုင်ငံရေးသုံးသက်ချက်တွေမှန်မှုအရေးကြီးလာပြန်ပါပြီအခုတော်လန်ရေးဒီလောက်အထိခီးပေါက်လာတာကလည်းစစ်တပ်အာဏာသိမ်းပြီးတဲ့နောက်ပေါ်ပေါက်လာတဲ့လူမှုဆန္ဒပြပွဲကြီးတွေရဲ့နိုင်ငံရေးလမ်းစဉ်ချက်မှတ်ပေးနိုင်မှုတွေကြောင့်အများကြီးပါပါတယ်လူမှုကနေချက်မှတ်ပေးတဲ့နိုင်ငံရေးလမ်းစဉ်တွေပါအဲ့ဒါတွေကိုတော်လန်ရေးအဖွဲ့အစည်းတွေကအကောင့်ထဲဖော်ပေးနေရတဲ့အနေအထားပါအခုနောက်တစ်ချိန်နိုင်ငံရေးကအရေးပါလာပြန်ပါပြီဒီထက်နိုင်ငံရေးပန်းနှပ်ဖို့တော်လိုင်းရေးသမားတွေကိုကြိုးစွန့်ဖို့လိုအပ်လာပြန်ပါပြီ။ NUG အနေနဲ့အာဏာကိုသိမ့်လို့ကျင်ပြီးတော့အာဏာရရေးဥတီလို့ရှိရင်တော်လိုင်းရေးအောင်မြင်မှာမဟုတ်ပါဘူး။အာဏာလည်းရမှာမဟုတ်ပါဘူး။ NUG အနေနဲ့အာဏာရရေးစီမံကိန်းငါတို့လူတွေနဲ့အုပ်ချုပ်ရေးထူထောင်စိုးမိုးထားနိုင်ရေးဆိုတဲ့စီမံကိန်းတွေကိုအကုန်အလျော့ပေးစွန့်လွတ်အနစ်နာခံပြီးတော့တခြားအဖွဲ့အစည်းတွေကိုနေရာပေးလုပ်ပိုင်ခွင့်ပေးအာဏာပေးဖို့လိုပါတယ်။NUG အနေနဲ့အနစ်နာခံမှုလိုပါတယ်တရားမျှတမှုလိုပါတယ်အာဏာမလိုခြင်းမှသာတော်လှန်ရေးအောင်မြင်ပြီးတော့အာဏာလည်းရနိုင်ပါလိမ့်မယ်အာဏာလိုခြင်းနေလို့ရှိရင်တော့တော်လှန်ရေးလည်းအောင်မြင်မှာမဟုတ်လို့အာဏာလည်းရမှာမဟုတ်ပါဘူးတပ်ပေါင်းစုဖွဲ့စည်းရေးကို NUG ကမျက်လုံးစုံပိတ်ပြီးတော့ခေါင်းခါနေပါတယ်ဒါပေမဲ့ပြည်သူတွေနဲ့ NUG ရဲ့လက်အောက်ခံ PDF တွေကပါတပ်ပေါင်းစုရဲ့အရေးပါမှုကိုသဘောပေါက်ပြီးတော့ NUG ကိုဖိအားပေးလိုက်ရင်တော့မလွဲသာမရှောင်သာလက်ခံလာရလိမ့်မယ်လို့သုံးသက်တင်ပြပါရစေခင်ဗျာဟုတ်ကဲ့ဒါကတော့ဦးသိမ်းမြင့်ရဲ့ဗီဒီယိုဖြစ်ပါတယ်เนาะတင်ဆက်ထားတာအရင်ကောင်းပါတယ်အဲဒီကိုကန့်အပေါ်တရုတ်ရဲ့သဘောထားလည်းကျွန်တော်တို့မြင်းနဲ့တိုင်းပဲပေါ့เนาะတော်တော်လေးကိုဒီစစ်ကောင်စီဘက်ကိုဗတ်လိုက်နေတာတွေ့ရပါတယ်เนาะအဲ့တော့ကိုကန့်ဘယ်လိုမျိုးဆုံးဖြတ်မလဲဒီ MMD ရဲ့ဆုံးဖြတ်ချက်ကလည်းတကယ်ပဲရေးကြည့်တာဖြစ်ပါတယ်เนาะဟုတ်ကဲ့နေ့လည်ဖြင့်တစ်ဖြတ်အနေနဲ့သတင်းကဒီလောက်ပဲဖြစ်ပါတယ်အစားဆုံးကြည့်ပေးသူရောက်စတိုင်ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာညကြမှာကျွန်တော်တို့သတင်းအဆုံတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမယ်เนาะ